ကျွန်တော်ဒီနေ့ဘာပေါ်မှာရှိသမျှအဖေတိုင်းကိုဂုဏ်ပြုတော်အားဖြင့်ပြီးတော့ကျွန်တော်အဖေလေသမားကြီးထန်းသမားကြီးဈေးတယ်ကြီးဘူးချွတ်တွေကိုတော့တတိယတော်အားဖြင့်ဒီအဖေဆိုတဲ့ချင်းမျိုးကိုဒီဆိုကြပါတယ်ကျွန်တော်သမီးမရှိတဲ့ချိန်ပဲဆိုတာသမီးကြောင်းသွားတော့ဆိုရတာပေါ့နော်သမီးရှိရင်ဒီချင်းဆိုလို့မရဘာလို့လဲလို့ဆိုသမီးရဲလို့မေးတော့တီဦးတဲ့အဲ့ဒီချင်းကြရင်ငိုချင်လို့အဲ့သူရှိရင်ဆိုလို့မရဘာမှရှိသေးမြအဖေတိုင်းလို့ဆိုပေမဲ့ဂရင်မော်မှာပဲယောက်ျားဆံပြီးတော့တောင်းရင်မှုတောင်းခံမှုတစ္ဆာရှိမှုမြတ်တာရှိမှုတွေမှာအဖေမဆန်တဲ့အဖေအတွက်တွေတော့မပါပါဘူးခင်ဗျာအဖေဆန်တော့အဖေများတိုင်းအတွက်ဒီချင်းကိုလေးစားတော့ဒီဆိုပါတယ်ကိုတဟာအောင်ရေးပြီးတော့သူကိုယ်တိုင်ပဲဒီဆိုထားတဲ့ဖေးဆိုတဲ့ချင်းကိုဒီဆိုကြပါတယ်ခင်ဗျာNever want to